င်းကောင်မလေးကပပလို့ခေါ်တော့အဲ့တချင်းထဲမှာပပဆိုတဲ့အတန်လေးနဲ့တီးလုံးလောက်တာပါဗောနော်အဲ့ဒါတော့အမှတ်ရပါပဲအရှင်ဖျောင်းပြီးတော့တဲရီစားစီကွင်းဒီလိုပါရှင်ဖျောင်းဘူတော်ဝါရကန်ကျူးမံပေးပါရှင်ဖျောင်းတဲ့ထားပါဖြစ်ခဲ့ရပါအခုလဲအဲ့တချင်းလေးဆိုဆိုမှာပေါ့နော်ဘယ်သူချူချူချူမေဘွာရီဟာလူသားကျွန်တော်ဘယ်လောက်ဒီအောင်အချိန်ကြီးဆိုးခဲ့လဲဆိုရင်ဆက်ဆက်လာချင်းဖြစ်ပြီးရက်ပိုင်းမှာဆိုလို့ရှင်သူဝစ်ထားတဲ့အင်ကြီးလေးရှင်အဲ့ဒါလို့ကျွန်တော်အိပ်ရပြီးမှခင်းပြီးအိပ်ပြီးတော့လို့သူရှိရလို့လို့တမန်ရလောက်တဲ့ဒီလို့ကျွန်တော်ယူသွားခဲ့ဦးပဲသူနဲ့ဝစ်မှာကြာလို့ကျူစီစရာမျိုးဆိုမလို့ကျဲရစ်သူဖြစ်နေလို့တိများတော့မှာဘာမှတချင်ရလဲဖြစ်ရမှာမယ်အာကျွန်တော်ရေးတဲ့အချိန်မှာအဲ့ဒါအလုံးဖြစ်ရမှာမယ်Bye bye do tonight be like bye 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 nga go tan ya ri be like ကျွန်တော်အမှတ်တိုင်းနှစ်ခုမြောက်ပေါ့ကျွန်တော်ပထမအခွေကအရင်နှစ်တုန်းကပဲ၃လပိုင်းမှာထွက်တာဆိုတော့ဒီကတော့ကျွန်တော်ရဲ့ဒုတိယခြေလှမ်းပေါ့နော်ဟုတ်ဒီခြေလှမ်းကလည်းတကယ်ကိုပြိဿတွေဟောကြအားကိုးရတာဆိုတော့ဒီမှာပဲတင်တယ်ဟုတ်ဒီမှာပဲပေါ့နော်ဟုတ်ခံစားချက်တွေဘူးတွေပြေဆိုတာဖြစ်တယ်ဒါဒုတိယအကြိမ်ပေါ့လေဒါကတော့ရော်ရော်နဲ့ဟုတ်ဘူးတွေအခုကျွန်တော်အမှန်တိုင်းပြောတော့အရင်ရှင်ခုံပါတယ်လို့ကျွန်တော်တွားခြင်းနဲ့လမ်းကျွန်တော်လှုပ်တဲ့အရာတိုင်းကကျွန်တော်တို့အမှတ်တရပါပဲအရင်တော့အခွေကလည်းကျွန်တော်တို့အမှတ်တရဖြစ်ခဲ့တယ်လို့ဒီခွေကျတော့အရင်တော့အခွေကလူလာလေဒီဘွဲရောအေးဆေးပဲမလားဆိုတော့မဟုတ်ဘူးခင်ဗျာကျွန်တော်အဲ့လိုပိုစိတ်လှုပ်ရှားတယ်ဘာလို့ဆိုတော့ကျွန်တော်အရင်တော့ပိုကောင်းတဲ့အရာတွေချပြခြင်းနဲ့ပိုကောင်းတဲ့အရာတွေကိုလည်းအဲ့လိုခံစားခြင်းနဲ့ပေါ့နော်ပရိသတ်တွေအတွက်ကောကျွန်တော်အတွက်ကောပေါ့နော်ကျွန်တော်လည်းသင်ပေးမယ်သူတို့ကလည်းပြောတာအဲ့လိုမျိုးခံစားခြင်းနဲ့တော့အများကြီးစိတ်လှုပ်ရှားပါတယ်ဒီထဲမှာတော့ကျွန်တော်အရှင်ဘုရားဆိုတဲ့တခြင်းကိုတော့ဟိုရည်ညွှန်းညင်ပါတယ်ရည်ညွှန်းညင်ပါဆိုတော့အဲတခြင်းကအသေးကွဲတခြင်းလည်းဖြစ်တယ်တခြင်းအကြောင်းအရာကလည်းအဲ့လိုကျွန်တော်အသေးကွဲနေတဲ့အချိန်မှာအဲ့လိုဟိုအိမ်မာတရားလေးဖြစ်နေတဲ့အချိန်ရန်ကူရကယ်ရမဲ့နေတဲ့အချိန်ပေါ့နော်အဲ့အချိန်မှာတော့ကျွန်တော်မှတတရဘုရားပဲရှိရပါဘူးအရှင်ဘုရားကျွန်တော်အသေးကွဲနေလို့ကဲပါအောင်ဆိုရမှာမျိုးအဲ့ထဲမှာတခြင်းအမှတ်တရဖြစ်တာတီးပေးတာနောင်နောင်တကယ်ချင်းကဘယ်လောက်ဒီအသေးကွဲနေချိန်မှာပို့လဲဆိုတော့အရင်ကောင်မလေးကပပလို့ခေါ်တော့အဲ့တခြင်းထဲမှာပပဆိုတဲ့အတန်လေးနဲ့တီးလုံးလောက်တာပါဘောနော်အဲ့ဒါတော့အမှတ်တရပါပဲတောင်းနေစွေးစားပြီးမှဆိုရင်သူပြန်လာပါစေရှင်ဘုရားရှင်ဘုရားပပရှင်ဘုရားတပည့်တော်ကိုညီမစားပါဘောဒီရလို့ခဏလုံးလေးဖြစ်ဖြစ်ဖတ်ထားခြင်းပဲမသူဒီအလားနာမှာမဟုတ်ဟုတ်တယ်ထားပါဖြစ်ခဲ့ရပါအခုလဲအဲ့တချင်းလေးဆိုဆိုပါပေါ့နော်အဲ့ဒီခေါက်ကတော့ဆူဆူဝါဝါပေါ့ရင်တော့တငယ်ချင်းတွေနဲ့ပျော်လိုက်ပါလိုက်ရက်တောက်လိုက်ပေါ့အဲတခါတယောက်တည်းဖြစ်နေတဲ့အချိန်ကျတော့ဘာလို့လို့လောက်မှမသိဖြစ်သွားလို့ဟုတ်ပါမှာကိုပြတ်သားနိုင်တဲ့သူကိုမေ့နိုင်အောင်ကြိုးစားနိုင်သူတာလူရောတဲ့ကမ္ဘာတစ်ခုလုံးကိုစစ်တမ်းကောက်ကြည့်လိုက်အသေးကွဲလို့ဘသူပြောလဲအရှင်ဖျောင်းပြီးတော့တဲဒီစားဒီကွဲနေလို့အရှင်မေယာဘယ်နှချင်းလောက်တဲ့ခဏခဏကွဲတယ်ကျွန်တော်မကွဲပါဘူးတခါပဲတခါအဲ့ချင်းအဲ့ဖျားတခါနဲ့မှတ်သွားပြီတခါနဲ့မှတ်သွားပြီကျွန်တော်ဘယ်လောက်ဒီအောင်အချိန်နေဆိုးခဲ့လဲဆိုရင်ဆက်ဆက်လာချင်းဖြစ်ပြီးရက်ပိုင်းမှာဆိုလို့ရှင်အဲ့လိုသူဝစ်ထားတဲ့အင်ကြီးလေးရှင်အဲ့ဒါလို့ကျွန်တော်အိပ်ရပြီးမှခင်းပြီးအိပ်ပြီးတော့လို့သူရှိရလို့ဟိုလိုတမန်ရလောက်တဲ့ဒီလိုကျွန်တော်ယူသွားခဲ့ဘူးပဲဒါပေမဲ့အဲ့ငွေချင်းတွေနဲ့အတူတူပြန်နေမှကျွန်တော်အဲ့အစိတ်တွေအားလုံးကပုံမှန်ပြန် stay ပဲဖြစ်သွားတာပေါ့နော်အဲ့လိုမျိုးဒီဖြစ်ခဲ့ဘူးပဲဟုတ်ဟိုဟာတိစောက်ခဲ့တာကကြာခဲ့လို့လားကြာခဲ့ပြီပေါ့အချိန်၄နှစ်ကျော်၄နှစ်နီးပါးလောက်ပေါ့ဟုတ်အဲ့တော့၄နှစ်နီးပါးမှာ breaker လုပ်လိုက်တော့အញ្ញဟုတ်ကဲ့ဟုတ်ပြီးတော့လို့ breaker လောက်တာကလည်းအဲ့လိုတယောက်နဲ့တယောက်နင်းရှုပ်လို့ငါရှုပ်လို့ဆိုမျိုးလည်းမဟုတ်ပဲနဲ့အဲ့လိုမိဘတွေဘာကြီးပါလာတာရောအဲ့လိုအများကြီးပေါ့နော်အဲ့လို relationship တစ်ခုတိစောက်တယ်ဆိုတာလည်းအဲ့လိုပုံမှန်လိုလဲကူနဲ့နင်းချစ်တယ်ငါချစ်တယ်ဆိုတာနဲ့မှမပြည့်တဲ့ကိစ္စလေးနော်အဲ့တော့အဲ့အကြောင်းပါလိုပါပဲအဆင်ပြေပါတယ်ဟောလူငယ်တဘာဝပဲလို့ချစ်ကြိုက်ကွဲပါတော့ကျွန်တော်လည်းအဆင်ပြေအောင်နေရပါဟောအခုသူလည်းအဆင်ပြေနေပါကျွန်တော်လည်းအဆင်ပြေအောင်ကြိုးစားပြီးနေပါတယ်ဟောဒီတိုင်းငါတမ်းမို့မကြသေးဘူးလေအခုနဲ့ပေါင်းမှတလားကျော်လောက်ပဲရှိအောင်မယ်အဲ့ကြားမှာကျွန်တော်ဒီအခွေကိုကျွန်တော်အဲ့လိုအဲ့လိုစိတ်ပြောင်းပြီးတော့เนาะကျွန်တော်ဒီရအောင်မြန်မြန်လုပ်ခဲ့ရပါဘူးဆိုတော့အနာမကျသေးဘူးနော်ဘာမှတချင်ရလဲဖြစ်ရမှာမယ်။အာကျွန်တော်ရေးတဲ့အချိန်မှာအဲ့အားလုံးဖြစ်ရမှာမယ်။ဝင်းဝင်းဝင်းမင်းချလဲမင်းချစ်တယ်။မိတင်းလေးကချင်းလေးဘုပြပေး။အဓိကအဲ့လိုကိုးမြင်းဆောင်ဆိုတာကလည်း
ကျွန်တော်တို့ဟိုမန္တလေးမှတ်ပုံနေပေါ့နော်ကိုမြင်သာအာမစားသွားကျွန်တော်အောင်မီတာဆန်းကိုအားကြောင့်မို့ပါအားကြောင့်အဲခေါင်းစဉ်လေးပေးပစ်တာလောက်ပါပဲမင်းရဲ့ Mandalay Aqua Go ဒေါ်နာဘွားကလူငယ်တယောက်အမြင့်ဆုံးကိုပြတ်တမ်းဗျံမြတ်တုံးလို့ရောင်နေလက်လာပါတော့ကျွန်တော်ရင်ထဲကစကားအများကြီးပြောရမှာပေါ့နော်အဲကြာအလုံးမဲစောင့်ကြည့်ပေးကြပါလို့နော်အချိန်လေးနေနေရန်ကပ်မိုးလေးအုပ်လာပြီဆိုတော့ကျွန်တော်တို့နော်စားလိုက်ကြအောင်哦ကျွန်တော်မျက်မှောက်မှာခိုးငုံနေရမှာမမြင်လာဘူးလားမဟုတ်လေစပါလို့เนาะအားလုံးပဲအဆင်ပြေပါတယ်လို့ကျွန်တော်ဒီမောင်ချင်းနေအများကြီးဖြောပြီးมาပါကျွန်တော်ပြန်လို့တခြားဟိုအကူအမအနုပညာရှင်တွေလည်းလက်မှတ်ထိုးပြီးဖြောပြီးมาဖြစ်ပါတယ်အားလုံးပဲအားပေးကြပါအောင်ကျွန်တော်ဒီခွေလည်းတက်နိုင်အောင်အကောင်းဆုံးစူးစမ်းထားပါတယ်ကျွန်တော်ရော်ရော်ပြီးတော့တီးပေးရလဲနောင်နောင်ဆိုဟုတ်ကျေးဇူးပါကျေးဇူးများတင်ပါတယ်ခင်ဗျာ